ညီမလေးစင်တင်ဟာကဘာဖလာချစ်စစ်ပွဲပထမဆင့်ပွဲစဉ်ဖြစ်မကာအိုတင်းနဲ့နှစ်ကျော်ရှင်ပြန်ကစားရန်အတွက်လေယူစင်ကစားမှာ32ဦးစီရင်ကိုမနေ့အားထုတ်ပြန်ကြေညာခဲ့ပါတယ်အဆိုပါစီရင်မှာဒီပရင်တွားရောက်ကစားနေတဲ့ကစားမှာဆယ်ဦးအထိပါဝင်လာခဲ့ပြီးညီမနီရှင်နယ်လေးရဲ့ဂိုးတွင်းအများဆုံးကစားမှာစီရင်မှာပါဝင်နေတဲ့ဟန်ဇာဝီရီတင်းကကစားမှာအောင်မြတ်တူလည်းပါဝင်လာခဲ့ပါတယ် အရှာအကစားပြိုင်ပွဲမှာဝင်ရောက်ရှင်းပြိုင်ခဲ့တဲ့မြန်မာယူနိုက်တက်လေးကစားသမားအများပြားလဲပါဝင်လာခဲ့ပြီးဂိုရမာလည်းလီဦးတီရွေးချက်လာခဲ့ပါတယ်အဆိုပါ32ဦးစီရင်မှာအရှာအကစားပြိုင်ပွဲမှာခြေစွမ်းပြကစားသွားခဲ့တဲ့လူငယ်ကစားသမားခွန်ကျော်စင်ဟင်းလည်းလက်ယူစင်တင်ရလူစင်မှာစတင်ပါဝင်လာခဲ့ပါတယ်ခွန်ကျော်စင်ဟင်းဟာမန်လေးဘောလုံးအကယ်ဒမီမှာထွက်ပေါ်လာခဲ့ပြီး ယူဆန်ကအတင်းကစားလူငယ်လေးဦးစင်အတင်းစင်းစင်းမှာပါဝင်ကစားနေခဲ့ပြီးလက်ရှိချိန်မှာတော့လေးဦးစင်အတင်းကြီးရဲ့လူစင်မှာပါဝင်လာခဲ့ရွယ်ဖြစ်ပါတယ်မြန်မာတင်းရဲ့အားနဲ့ချက်ဖြစ်တဲ့ဂူရရှိရန်ခက်ခဲတဲ့ပြဿနာကိုဖြေရှင်းရန်အတွက်ခွန်ကျော်စင်ဟင်းဟာအဖြစ်တစ်ခုလားဆိုတာစောင့်ကြည့်ရတော့မှာပဲဖြစ်ပါတယ်ခန္ဓာကိုယ်ကြံ့ခိုင်မှုအားနည်းပေမဲ့ သူအယုံအားနဲ့ဂုဖန်တီမှုတပေါ့ကိုတော့အရှာအကစားပြိုင်ပွဲမှာတက်တည်ပြခဲ့ရွယ်ဖြစ်ပါတယ်မြန်မာလေးဦးစင်တင်းရဲ့တောင်ပန်နေရာမှာမမောင်လွင်နဲ့ကျိုစင်ဟင်းတို့ပါဝင်လာပါကမကာအိုတင်းခန့်စစ်ကစားသမားတွေဒုက္ခရောက်တော့မှာပဲဖြစ်ပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်